wurde nazwał człowieka ty sama. A może Jezusa zdarzyła ci z jej płyn. Wiedzę miany człowieka ty sama. A może Jezusa zdarzyła ci z jej płyn. Don't be
have a doodle. Who are you? Oh, I am Mr. Poopy. Bam! Again. Yes, you know the meaning. You know I can't just say make that with. I get booty. I get booty. You know what? I want to know what? Not in a mission necessary. For globalization. No. เดี๋ยวบ้าก็รู้ไหมโนเบลไลเซชันโนเบลบอลเนี่ยเราเป็นอาเอ็นจีโนเบลไลเซชันเฮ้ยงั้นเจ้าเหรอเราเป็นมาบ้าอ่ะตัวเป็นเด็กคนละคนเอ็นจีเป็นแบบนี้ฮะตามเช่นเนี่ยโอ้ชั่วโลกคนเต็มปูนารีอยู่มีพี่ฮะเจ้าไอเอ็มอาร์ติสต์คนที่เต็มปูนารีฮะคนเต็มปูนารีมาตีเราเองเลยเดี๋ยวก็รู้เปล่าเลยโนเบลไลเซชันคนเต็มปูนารีมาตีเราเองเลยเดี๋ยวก็รู้เปล่าเลยโนเบลไลเซชันฮะเจ้าเหรอว่าเสียจังโอ้ชั่วโลกเสียจังแล้
Sit down. What? Tai Tai Chi? Ah, good. Gao Le Ding Le Chi? Let's sit down and I can see. Oh, see ya. Oh, see Chi ya? Contemporary, you know? Taiwan, not Taiwan. Contemporary, you know? Gao, Chi. Hey, Chi. ตัวนี้เนี่ยอะไรนะป่านนี้ตัวเมม่าตะเปอนุกิเนี่ยเอาจนกุนตันบัวนี่เนี่ยครับเนี่ยอนาคตเนี่ยตัวโปรดิวเซอร์ตัวอายาปายาก็ครับเนี่ยตัวตาเนี่ยครับเนี่ยเปลี่ยนจิ Hey you sit down sit down Don't be you got it Fuck you fuck you เดี๋ยวจิอะไรเนี่ย Lanza, Jenny, Jenny, Tata, the Selfie. Tata, the Selfie.
Part of a selfie. Part of a selfie. ပြောင်းလာခြင်းဖြစ်တယ်။အမှုတွေပေါင်းချင်းစစ်တော်မယ်ဘုရား။ဟုတ်တယ်။အခုမြန်မာနိုင်ငံကိုရောက်ရောက်ချင်းမှာမင်းတို့မြန်မာတွေဘာကြောင့်ဆင်းရဲလဲဆိုတာကိုပေါင်းချင်းပေါင်းပြီးပြည်။ဘာဖြစ်လဲ။မင်းတို့မြန်မာတွေကတအူးတယောက်ကောင်းစားရင်ဘယ်တော့မှမနာလို့ကြ။အဲ့ဒါပဲ။အဲ့ဒါမယ်လေ။ ไอ้ยอมแล้วก็ก้องซ้ายไปต่อมามนาโหลจ้ะเอ้าล่ะเป็นไอ้ยอมแล้วก็ก้องซ้ายไปส่วนเนี่ยนอกถ้าง้าแล้วก็สู้ไปแล้วอติเปียวอติเปียวนี่เซ้ดิไอ้โหลเซ้ยเซ้ยนะนี่โหลเนี่ยมาดิอกลงเซ้ยเยตัวล่ะอ๋ออ๋อไอ้โหลขึ้นน่ะงาสิทธิ์ตะหยอกป้องแล้วนอกก็ง้าแล้วก็สู้ติดตรงเนี่ยแกขึ้นน่ะอ๋อเซ้ยเซ้ยเซ้ยมาครับจะรู้ป้องจริงมีนโหลตะยกโหลเปล่าได้มั้ยครับเปล่าๆต้องสปีดโนตอกดิ เอาเดี๋ยวเอาเดี๋ยวเป็นละกันล่ะเปล่าเจ้าก็ไต่ท้าได้กิษาได้อายุสิบาเลยอ๋อทีนี้ผิดๆอหมุนี่ผิดๆอหมุนี่อิจิบาเนาะอ่ะเอาล่ะมาสู่ละอหมุนี่ได้ไต่ท้าเลยเมมาร์ทีมาผิดๆอหมุนี่ไต่ท้าได้ปะๆโอเคๆเมมาร์ทีมาผิดๆอหมุอ๋ออ่ะอ่ะอ่ะอหมุนี่ย้ายไหลอ๋อดีอ่ะพอยกแล้ว ไอ้ซาวเนี่ยมาซ้อมนี่ปองเชิงค้องนี่ยกวานะเนี่ยโอเคนี่ไต่ท้าโอ้ฮะเอ๊ะนั่นปองเชิงอู้เสร็จแล้วปรมาณุเจ้าหนูกูไต่ท้าได้กิษาแล้วสะกวดหลุๆปาหลุๆแล้วก็โอเคบาละไฉบาละไฉปะกงปะกงโอ้งาติเลยล่ะปรมาณุอะกงลงมาขึ้นอะกงลงมาขึ้นอ๋อไอ้ตะคู่ไม่ท้าเลยป่ะโอเคๆดุริยะตะคาไต่ท้าล่ะก็บาละไฉปะกง ปากงปากงปากงงาหมอล่ะปากงชื่อลงกว่าฮะเออมาดิอะไรอ่าปมาอีอีบอกว่าปูไหนอีบอกว่าบุเมกอ่ะเจ้าดีนะคู่ปองเชิงอกงลงปองไปเจอว่ามั้ยโอเคๆบาละไฉเนี่ยปากงชื่อลงอ่ะเส้นဝင်ซ้าเนี่ยต้อมมาโอ้ปองเชิงเส้นဝင်ซ้าอ๋อเนี่ยปองเชิงชี้ไปมาโอเคๆบาละไฉพม่าปีมาเบ้งหน่วยกูเบ็ดดูไซต์พี่รอเบ็ดดูดิแท่นนี่ล่ะเลย ဘာဖြစ်လို့ဘင်းလို့ကိုကိုဒီနာကအမှုဘယ်ရောက်သွားတာလဲဒီကနေ့ဆိုပြီးကဲအဲ့ဒါဘာဖြစ်နေလို့လဲဘာဖြစ်လို့မမိသေးတာလဲအဲ့ဒီမိငုံဖြစ်ပြီးပါမယ်ခဏလေးပေါင်ချင်ကိုခဏစောင့်ပြီးပါနောက်တစ်ခုမင်းထားတာကဘာလက်ချိုက်ဘာလက်ချိုက်ပါကုန်းပါကုန်းအဲ့ဘာအမှုလဲဘာမှပြီကပစ်တိုးရီယာအမှုကို ဘယ်လက်ကြကြစစ်စည်းနေမှာလဲဘယ်တော့မှ
အမှုမှပေါ်ပါလေတဲ့အင်းနေပြီးတော့သွားဖို့ရှိတယ်မလားညာသူတို့တွေလက်ဖို့အာဒီနေတယ်နော်ညာမင်းမမဖြစ်ဘူးပြင်းနေတယောက်ပြီးကိုထွက်သွားအဲ့တော့အဲ့ဒီနှစ်ခုကိုကျွန်တော်ပေါင်းချင်ဖြေပေးပါမယ်ဖြေပါအဲ့ဒီမေခွန်းနှစ်ခုအတွက်ကပေါင်းချင်ဖြေပေးလိုက်โอเคဒါနဲ့ပေါင်ချိန်နဲ့အဲ့ဒီနှစ်ခုလေးအဲ့ဒီမှုလေးဘလို့မှမအပ်စပ်ပါဘူးအဲ့ဒီကတော့ဒီကန်းကြီးမှာရှိတဲ့သက်ဆိုင်ရာတာဝန်သိတဲ့ပုံစံတွေအာဂရီမလိုက်စားတဲ့သူတွေပဲလုပ်ရမယ်အလုပ်ဖြစ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဥပဒေကိုလိုက်နာတဲ့သူတွေလုပ်ရမယ်အလုပ်ဟုတ်ကဲ့ခင်ဗျားတို့မြန်မာနိုင်ငံမှာနာမည်ကြီးသွားတဲ့မေခလာတချင်းလိုပေါ့ဗျာဟာတချင်းเอยคันบดูแลเฮ้ยจ้าเอยคันบดูแลเฮ้ยเฮ้ยไอ้ตะชี้โหเว้ยลูกอะโนป้องเพ่ดีอมุเนี่ยตะเยคันอ่ะบดูแลป้องเพ่เจ้าละงามาซ้องนิวคณะสาวงาตะกูแท้ไม่ได้อ้าไม่มาไม่อายุละมายะพี่รอนายงานเนาะอไตมีงานปกโกเองโหดัดสีปลิ้นเนี่ยปิดปอกตัวได้อกูอ่ะเบยยัดตัวတော်ပြီခေတော်ပြီခေဟာလေယွေးမှာလက်နဲ့ကိုယ်ကိုတိတိကျကျမိရဲ့တားနေအဲ့ဒီအမှုကျောကိုကိုတိဆိုင်ရဲ့အမှုအဲ့ဒီမှုကလည်းဘယ်ရောက်သွားတာလဲမပေါ်ခြင်းအစကလေးကမပေါ်နဲ့နှစ်ဘီးသားတွေမှာတိတိကျကျပါပြီးတော့မှအဲ့ဒီမှုဘာဖြစ်လို့တပ်ပါလေတော်ပြီတော်ပြီဟာတို့ဒီကောင်တိုင်းရင်ပါကြီးပြစ်တာဖြစ်ဘုရားဒီမှာငါပြည့်ပြလာဒီကောင်ရှိတယ်အခုတိုင်းရင်လာရေးပြစ်စာဖြစ်တယ်အေးအေးကိစ္စမြောင်ပါဘီအဲ့ဒီအေးအေးနေရမှာနောက်ထပ်ဘီဘီတို့စီစီတို့ဒီဒီတို့အီအီတို့ပေါ်လာရင်ခင်ဗျားတို့ဘယ်လိုလုပ်ကြမလဲတော်ပြီခင်ဗျာတော်ပြီခင်ဗျာအဲ့လိုပေါ့ချင်အရုပ်မြမပြူလာပြီပါရီလာကြုံနေတာဟေးဒီစားပါတော့ပြည်သူများခင်ဗျာကျွန်တော်တောင်းပါပါတယ်ကျွန်တော်ကသိတဲ့စာစီမှာဝန်တန်းပါတို့တွေဟာတိတ်တိတ်ဒီကလေးအားဖြစ်လာပြီးជីវွားရေလူမှုရေជីវွားရေအဝအတွက်ရုံးကန်ရနေတိတ်ဒီကလေးအားဖြစ်ပြရပါလေအကြောင်းမလို့ဒီချင်းအားကျွန်တော်ပင်လေသူ့ကိုကူညီဖို့အတွက်ထိတ်တော်ရမယ်ချီထိတ်တော်ရမယ်ချီထိတ်တော်ရမယ်ချီညီရပါယောကျေးဇူးတင်ပါတယ်သူတို့တွေပြောမှဆိုမှရှိရင်ခင်ဗျာပါသူတို့တွေဟာဘဝအတွက်ရုန်းကန်ရရင်းနဲ့သိက္ခာဝေဒနာတွေဖြစ်နေကြပါဘူးပြည်သူတွေပါပဲသူတို့တွေဆေးတောက်နေရပါတယ်နော်ဘဝမှာတာဝန်တွေကိုယ်စီကိုယ်မှရှိတယ်အပြည့်အပြည့်နဲ့စိတ်ကျမ်းလာတဲ့အခါကျရင်ကိုယ်လုပ်ငန်းတွေကိုပြောင်းလဲရမယ်ဟေးစတဲ့မဆေးလုံးတွေဘယ်ရောက်သွားလဲဟဲ့ကျွန်တော်ယူလာတာဘယ်မှာဆေးလုံးတွေဘယ်ရောက်သွားလဲကျွန်တော်ယူလာတာအော်ပယ်အော်မယ်ပြင်းညာမရရဘူးအဲ့ဒါထိုင်မမတင်ထားတာတွေ့လို့ဝင့်လာတာအော်အော်ဒီနေ့ချက်ပါအောင်ဟာဟိုဘယ်စီရံဘူးထားလို့လဲဒီအဲ့ဒါကျွန်တော်ကောက်ပြီးဘယ်လိုကောက်ထိတ်လာဆေးလုံးတွေဆေးလုံးတွေဆေးလုံးတွေတို့ဆေးတိုက်လိုက်ပြီလေ။အော်တိုက်လိုက်ပြီလား။ဟုတ်တယ်သူတို့ဆေးရလေးမှာတော့ပဲ။ဟုတ်ကဲ့ဟုတ်ကဲ့။အားမပြီးလား။ဒီကျွန်တော်ကဝါဒီ။ဟာကျွန်တော်လည်းတာပြီးပြီ။မပြီးလား။ဟာတာပြီးပြီဆိုပြီးတော့ဟုတ်ကဲ့။အဲ့လိုပဲလူတိုင်းလူတိုင်းကလေစီးပွားရေးလူမှုရေးကျန်းမာရေးပညာရေးအဲ့လိုကိစ္စအရေးတွေအဆင်မပြေလာတော့လေစိတ်ကစိကလေးရည်ဖြစ်စိတ်ဝင်စရာတွေခံစားရတာပေါ့။ဟောဒီလိုမျိုးစိတ်ဝင်စရာခံစားရတဲ့သူတို့လေးတို့တူတူစောင့်ရှောက်ပေးနေရတယ်ကျမတော့ကုနာပြစီယမလေးဝမ်းကြည့်စင်တော့ဟုတ်ပါတည်းရတို့ကပါလေတို့ကပါလေအမလေးလောက်ကြအောင်တို့ကပါလေကျမပါလေ